ဆောင်မဲများကိုကောင်းစွာအောင်မြင်ဖော်မြောက်ပါပြီဟုပညာရေးအဖွဲ့ကပညာချင်းခံရသူများကိုဝက်အနေနဲ့မှထုတ်ပေးရန်ဒီအသင်းကြီးမှဝယ်နေတယ်ကိုကျင်းပပြီအသင်းကြီးဝေဒပညာရေးအဖွဲ့ကဝယ်အသီးသီးတို့အတွက်ကောင်းစွာအောင်မြင်ပေါင်းမြောက်ခဲ့ပြီဟုပညာချင်းခံရသူများမတ်တရစေဝေဒပညာရေးဖွဲ့ကထောက်ခံချက်ပေးပြီးဖြစ်သောဘွဲ့များကိုမောင်မယ်တို့အားအနှင်းလိုက်သောအခါနေ့စဉ်နေ့တိုင်းပြောဆိုနေထိုင်မှု၌ဘွဲ့ရများနှင့်တင့်လျော်ထိုက်တန်စွာနေထိုင်ပြောဆိုကြမည်ဟုဂရုပြုကြပါမည်လောဒီပါ၏ကိုကျင့်တရားကောင်းမွန်မှုနှင့်ပညာရှောင်မှုတို့ကိုအခွင့်အရေးအစွမ်းတတ္တိရှိသမျှတို့ထိမ့်သိမ်းဆောက်ရှောက်ပါမည်ဟုဂရုပြုကြပါမည်လောဒီပါ၏မြန်မာနိုင်ငံသားအားလုံးဤငြိမ်းချမ်းရေးတာယာဝပြောရေးနှင့်ဖွံ့ဖြိုးတိုးတက်ရေးတို့ကိုအစွမ်းတတ္တိရှိသမျှထိမ့်သိမ်းဆောက်ရှောက်ပါမည်ဟုဂရုပြုကြပါမည်လောဒီပါ၏တင်တို့အားယခုကျွန်ုပ်တိုင်ပေးမည်ဗေဒင်လက္ခဏာပညာရှင်များခံယူအပ်သောအဋ္ဌံပြုဂရိတစ္ဆာကိုတင်တို့လိုက်ဆိုကြမည်ဤကဘာတလောနဲ့ကြော်သောထင်ရှားခဲ့သောဗေဒင်လက္ခဏာဟူရာကြီးများအားတတ်သေးထား၍ကျွန်ုပ်သည်ဤအဋ္ဌံဂရိတစ္ဆာကိုရွတ်ဆိုတစ္ဆာပြုပါအံ့ကျွန်ုပ်သည်လူသားအလုံးဤကျမ်းမာရေးစိတ်ဤချမ်းသာရေးကိုကျွန်ုပ်ဤအရေးကဲ့သို့ယူဆပါအံ့ကျွန်ုပ်သည်ဤနက္ခတဝေဒပညာလက္ခဏာပညာကိုသင်ပေးခဲ့သောဆရာသမားများအားမိဘတဖွဲ့ရိုသေလေးစားပါအံ့ကျွန်ုပ်သည်လုတ်ဖို့ကင်တဲ့ဝေဒလက္ခဏာပညာရှင်များကိုညီရင်အကိုမောင်ရင်နှမကဲ့သို့လေးစွာစွာဆက်ဆံပါအံ့ကျွန်ုပ်သည်ဆရာကောင်းတူဦးဤကိုကျင့်တရားနှင့်မွန်မြတ်သည့်ဂုဏ်သိက္ခာအစဉ်လာကိုထိမ့်သိမ်းပါအံ့ကျွန်ုပ်သည်စီဘူးတမြောက်ထားသည့်နက္ခတဝေဒတိပ္ပံလက္ခဏာပညာဖြင့်လူမျိုးဘာသာဆင်းရဲချမ်းသာမရွေ့စွမ်းစွမ်းတမန်ဆောက်ရှောက်ပါအံ့ကျွန်ုပ်သည်ဟောပြောစဉ်တွေ့မြင်ကြားသိရသည်လျှို့ဝှက်အပ်သောအတွင်းရေးကိစ္စများကို